မင်္ဂလာပါပရိသတ်တို့ရေ TV movie ကနေကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းကတော့ American လူကြီးကြီးကာတွန်းဇာတ်လမ်းတို့ပေါင်းချုပ် series တစ်ခုဖြစ်တဲ့အချစ်သေခြင်းနဲ့ဆက်ယုံများမှာအပိုင်းဆက်တစ်ခုဖြစ်တဲ့ရေခဲခက်ဆိုတဲ့အပိုင်းအကြောင်းပဲဖြစ်ပါတယ်လူငယ်ဆုံးတွေတွေဟာတိုက်ခန်းတခန်းကိုစပြောင်းလာတဲ့အချိန်လေးကစပါတယ်အမျိုးသားဖြစ်တဲ့ Rob ဟာပစ္စည်းတစ်တာတွေကိုအိမ်ထဲကိုတင်နေပြီးအမျိုးသမီးဖြစ်သူ Gabe ကတော့ချက်ပြုတ်ရေးပစ္စည်းတွေကိုမိဖို့ကြောင့်တည်းသူ့နေရာနဲ့သူတင်နေပါတယ်အိမ်ပိုင်ရှင်ကတိုက်ခန်းနဲ့တင်ခိုင်းထားတဲ့ရေကင်းတတာအဟောင်းတစ်ခုကြောင့် Gabe ကစိတ်ညစ်နေရပါတယ်။သူတို့တွေလွှတ်ပြင်းလိုက်လို့လည်းမရမိဖို့ကြောင့်တည်းမှာထားထားတာလေကြည့်ရတာရုပ်ဆိုးပန်းဆိုးနဲ့ Ralph ကအကောင်းဘက်ကနေဖြည့်တွေးပြီးရေကင်းတတာအဟောင်းတွေမှာဆိုရင်အစ်စ်တွေမှာမတွေ့ရတော့တဲ့နီးပညာတွေပါပါတယ်လို့သူ့ဇနီးကိုဖြည့်သိမ့်ပါတယ်။ဒီမော်တာကြီးကြီးကိုကြည့်ပါလားလို့ဖြည့်ပြောလိုက်ပါသေးတယ်။ Gabe လည်းအော်မိုင်းလိုက်တာဆိုပြီးသူ့အမျိုးသားပေါ်တော်တော်နိုင်တာကိုနောက်တဲ့အနေနဲ့ပြန်ရွှဲလိုက်ပါတယ်။ပစ္စည်းတွေအများကြီးတည်ရတာပင်မန်းတာနဲ့ Gabe ကသူတို့ဝိုင်းနေနေတောက်ရအောင်ဆိုပြီးပြောပါတယ်။ Ralph ကရေခဲရှိမရှိကြည့်ဖို့ရေခဲတတာအဟောင်းကြီးကိုဖွင့်လိုက်ပါတယ်။အထဲမှာရေခဲအထူကြီးတွေတွေ့လိုက်ရတော့အယံအံ့ဩသွားပါတယ်။သူရေခဲတုံးတစ်တုံးကိုဆွဲယူပြီးတောက်တဲ့ခွက်ထဲထည့်လိုက်တယ်။အိမ်တက်ကိုအောင်ပွဲခံတဲ့အနေနဲ့တစ်ခွက်မောလိုက်တယ်။တံခွန်တောက်ပြီးနောက်မှာ Ralph ကသူ့ရေခဲတုံးနဲ့ထူးဆန်းတဲ့အရာတစ်ခုကိုသတိထားမိလိုက်တယ်။တေချာကြည့်ပြီးဘာလဲဆိုတာသိသွားတော့ကိုယ့်မျက်စိကိုယ်တော်မယုံနိုင်ဘူးဖြစ်သွားတယ်။ရေခဲတုံးကို Gale စီပေးလိုက်တယ်။သူ့ကိုအထဲမှာတခုခုရှိလားလို့မေးလိုက်တယ်။ Gale လည်းမှန်ဘလူးတခုကိုယူလာပြီးနှစ်ယောက်သားအထဲကိုကြည့်လိုက်တော့ကြောက်ခက်ကအမွှေးရှည်စင်ပေါက်စာလေးတစ်ကောင်ရေခဲထဲခဲနေတာတွေ့လိုက်ရတယ်။နှစ်ယောက်လုံးကအံ့ဩပြီးနားမလည်နိုင်ဘူးဖြစ်သွားတယ်။အဲ့ဒီကောင်ပေါက်စာလေးရဲ့ခန္ဓာကိုယ်ဘေးမှာလှန်ရွေးဆိုင်ထားတော့အမဲလိုက်ခံထားရတာကိုသိလိုက်ရတယ်။စိတ်ရှုပ်ထွေးသွားတဲ့ Gale ဟာရေခဲတတာကိုပြန်ဖွင့်ပြီးရေခဲတုံးတွေကိုဖယ်လိုက်တော့နောက်ဆုံးအလေခက်လောက်ကအဆောက်အအုံပုံစံတွေနဲ့လူပောင်အဖွဲအစည်းပေါက်စာလေးတစ်ခုကိုတွေ့လိုက်ရတယ်။ရေခဲတတာတွေကအချိန်စီးဆင်းမှုကတဖြည်းဖြည်းနဲ့ပိုပြီးမြန်ဆန်လာပြီးအထက်ကလူတွေကသူတို့ရဲ့နေ့စဉ်ဘဝကိုစက္ကန့်ပိုင်းလေးအတွင်းဖျက်ဆီးနေကြတာပါဇနီးမောင်နှံကအယမ်းစိတ်ဝင်စားသွားသလိုဘာကြောင့်ဒီလိုဖြစ်နေရတာလဲဆိုတာကိုလည်းဘလို့မှစဉ်းစားလို့မရကြဘူးအထက်ကလူတွေလည်းသူတို့ကိုအေယာမလူသားကြီးတွေကြည့်နေတာကိုဂယုစိုက်ပုံမပေါ်ဘူးအချိန်နည်းနည်းကြာလာတော့ Ralph ကစင်ပေါက်စာလေးရဲ့အလောင်းကိုသူတို့စိုက်ထားတဲ့အပင်ရဲ့မြေအိုးထဲမှာမြှုပ်လိုက်တယ်ကလေးသူ့ယောက်ျားကိုစနောက်ပြီးနောက်တစ်ခေါက်ရေခဲတတာပြန်ဖွင့်လိုက်တော့အဲ့ဒီထဲမှာအလေခက်ကနေစက်မှုဒေါ်လာရေးခက်ကိုတောင်ပြောင်းသွားပြီဆိုတာတွေ့လိုက်ရတယ်။သူတို့မင်းနဲ့အနေငယ်လောက်ပဲမကြည့်မိချင်းအတွင်းမှာရေခဲတတာထဲမှာတော့ရာစုနှစ်များစွာဖျက်တမ်းလို့ပြီးသွားပြီ။လူသေးသေးလေးတွေကအဆောက်အအုံအမြင့်တွေနဲ့အိမ်အကြီးကြီးတွေကိုစက္ကန့်ပိုင်းအတွင်းစောက်တာကိုမြင်လိုက်ရတယ်။ Ralph ကတော့15ရာစုနှောင်းပိုင်းခက်ကာလကိုလွတ်သွားလို့စိတ်မကောင်းဖြစ်သွားတယ်။အထက်ကလူတွေကသူတို့နှစ်ယောက်ကိုဖျားသခင်လို့များထင်ကြမလားမသိဘူးဆိုပြီးတွေးမိတယ်။တစ်ချိန်တည်းမှာပဲအထက်ကစောက်လုံကြီးအလုသမားနှစ်ယောက်ကသူတို့ကိုနေတိုင်းကြည့်နေတဲ့အယူနှစ်ယောက်အကြောင်းကိုညှီးနေပါတယ်။ Gabe ရဲ့သွားကြကထမင်းစည်းကိုကြည့်ရတာစိတ်ညစ်လာပြီလို့ထပ်ညှီးလိုက်သေးတယ်။ခဏလေးအတွင်းမှာပဲစက်မှုဒေါ်လာရေးခက်ကနေယနေ့ခက်သို့ပြောင်းလဲသွားပြီးအီယာမအဆောက်အအုံကြီးတွေပါစောက်လိုက်ကြပါပြီ။အရာဝတ္ထုတိတိလေးတွေကအဆောက်အအုံတွေပေါ်ကဖျက်တမ်းသွားတော့ Ralph နားမလည်ဘူးဖြစ်သွားပေမဲ့ Gabe ကတော့လင်းရင်မြန်တွေဖြစ်မှာပေါ့ဆိုပြီးပြန်ရှင်းပြပေးတယ်။ယနေ့ခေတ်ကိုပြောင်းလဲလာတဲ့အထိဇနီးမောင်နှံကအံ့အားတင်စွာနဲ့စက်ကြည့်နေလိုက်တယ်။ Ralph ကကော်ဖီဆိုင်တစ်ခုကိုမြင်တော့ရီးမိသွားတယ်။အထဲကကဘာနဲ့အပြင်ကနေသိပ်မကွာဘူးပဲ။သူအသေးစိတ်ကြည့်ဖို့အတွက်အနားပိုကတ်လာတော့မှရှိသေးတယ်။ရုတ်တရက်ကြီးကြီးမားတောက်ပါတဲ့ဒုံးကြီးကြီးတစ်ခုကမျိုးပေါက်စာလေးပေါ်ကိုကျသွားတယ်။ Ralph ကထိတ်လန့်သွားလို့မိဖို့ကြောင့်ကြမ်းမြင်ဖို့လဲချသွားရှာတယ်။ Gabe ကသူ့ကိုပြန်ထူလိုက်တယ်။ရေခဲတတာတဲကလူတွေကစစ်ဖြစ်နေကြတယ်။အကုန်လုံးကအပြည့်အစည်တွေပဲကြံမာတော့တယ်။စနီးမောင်နှံကလူသားတွေရဲ့ရက်ဆက်တဲ့အနာဂတ်ကိုတွေ့မြင်လိုက်ရပေမဲ့သင်ကယူဆိုင်ပုံမပေါ်ပါဘူး။လူတွေကမိနစ်ပိုင်းလောက်နဲ့ဆေးဘေးကနေလွတ်မှာမဟုတ်ဘူးလို့ပြောပြီး Gabe ကရေခဲတတာကိုပိတ်လိုက်တယ်။သူတို့နောက်မှပြန်ကြည့်ကြအောင်လို့ပြောတယ်။နှစ်ယောက်သားပီဇာမှာပြီးအေးဆေးထိုင်စားလိုက်တယ်။ရေခဲတတာထဲမှာဖြစ်နေတဲ့နျူကလ িয়ার စစ်ပွဲကိုလုံးဝလစ်လျူရှုလိုက်တာပါ။တနားကြီးကျတော့ Ralph ကသူတို့အထင်းမှာဘာရီဖြစ်နေလဲကြည့်ရအောင်ဆိုပြီးပြောပါတယ်။နှစ်ယောက်သားရေခဲတတာပြန်ဖွင့်ရမှာကိုကြောက်နေတဲ့ပုံပေါ်တယ်။လူသားတွေမျိုးတုံးမှုမြင်တွေ့ရမှာကြောက်နေကြတယ်။ဒါပေမဲ့နောက်ဆုံးပြန်ဖွင့်လိုက်တော့အန်အောစရာတစ်ခုကိုတွေ့လိုက်ရတယ်။စစ်ပွဲကပြီးဆုံးသွားပြီးလူသားတွေလည်းစစ်တမ်းကနေပြန်လည်ထူထောင်နိုင်ခဲ့ပြီဖြစ်တယ်။မိုးပြန်ကားတွေကိုတော့တွေ့ရတော့အဲ့ဒီအရန်အနာကကြတဲ့မျိုးပေါက်စာလေးကိုရုပ်ရှင်တွေထဲကနေနှိုင်းရှင်နေမိလိုက်ကြတယ်။လူသားတွေကအရင်ကထက်တောင်ပိုပြီးတိုးတက်လာတယ်။အနာကကဘာဟာအစမှာတော့မိုးပြန်တရားတွေနဲ့စောင့်ထားတဲ့အဆောက်အအုံကြီးအများအပြားရှိပေမဲ့နောက်ကြတော့တခုတည်းသောတရိကံပုံကြကြအဆောက်အအုံကြီးတစ်ခုနဲ့အစားထိုးခံလိုက်ရတယ်။နှစ်ယောက်လုံးလည်းလူတွေအားလုံးအထဲမှာပဲနေကြတော့တယ်လို့ထင်သွားကြတယ်။နောက်တော့အဲ့ဒီအဆောက်အအုံကြီးကပွင့်သွားပြီးစိန်တုံးပုံတရံရှိတဲ့အရာတစ်ခုကိုတွေ့လိုက်ရတယ်။အထဲမှာစွမ်းအင်တွေစုထားတဲ့အလုံးတစ်လုံးပေါ်လာပါတယ်။
Now so are you alone got Bogway Dobby, Duro Yem Yibo John Dago, a linen bowsa liri, Piatra Dobare, a linen riga, Boson Julo Mio, a cane, Shakon, Donirago, and Artigine, Gini Lajare. Ludariga, such avalaji to Kulon Jango, Gong Gong Nalebi, Duro Madi Dire, Aga Dagova, Shout Dani Jabilo, Eris and Imanaga, Ten Doraba. Biro, linen di liri, Supambi, now the Jane alone bones and Pian Piet Dobbiro, you get the Dari, Pianwin Dore, Neo Dale, in Pian Lajare, Luju Salade. Now, so early alone gaba, Piaque, Doro, Capati, Pison, Dovi, Lu, Yusaya Mava. Neo da Bama Machidore, ye get the dago, Bama, we gwemiaro, be genie like jare. Rovka, Druri, Piana, Bamala, Mimi, Bime, Gigaro, Mapiana, Mulu, Piovare. Now, so, Rovka, ye get the dago, Pala Piolai Bare. Neo, Lubawa, Pieti, Muye, a deyo, Piso Banyo, and now get goyo, now you buy a drink, John Drilayalo, Puipa Mijare. Ea, Nuro, Kara, Lube, a low po, Pinsin Javare. ดาเมเมมินีญากาผิดแยกเข้าฤกองเด้มาจั่นชิณีจาดีเดนาวซงตะคอกยีเกตตากูพ่นจีโบซงเพ่ไล่จาเดตะเกเบอะยาอาลงกาปี้ซงตวาบีลาสุราตียาบ่ตรุฤอันอาตินตวาเดดายนซอคิกะตะโจเปลี่ยนลาณีบีเมียนวนป๊อกซาลีฤกาดายนซออตีตะกองเยอะตาโกซานีจาราบานาวดายนซอตะกองกาตรุโกลาฉ่อทับปี้กงจาเดเนี่ยวตากากองป๊อกซาลีฤตรุตะภาวะอะไดณีณีจารากูจีณีเย็นเนเบซะแลนด้วยเยดีตะบายเผ็ดกาซะเด้งตวาบาเด အချက်ဒေဆုံးခြင်းနဲ့ဆက်ယုံများရဲ့ဒီအပိုင်းဟာအရင်နာမည်ကြီးပါတယ်လူသားတွေစတင်ဖန်တီးခြင်းတိုးတက်လာခြင်းနဲ့မျိုးတုံးခြင်းတို့ကိုအချင်းတူတူလေးအတွင်စိတ်ဝင်စားဖွယ်ပြသနိုင်ခဲ့လို့ပဲဖြစ်ပါတယ်ယူပါပေတာသဘောတရားရောခေတ်ကာလသဘောတရားတွေပါထူးဆန်းတဲ့ဒီရေခဲတတာတစ်ခုကြောင့်ပြောင်းလဲကုန်ပါတယ်အဲ့ဒီရေခဲတတာကိုဇလန်တဲမှာတော့တဘာဝဖြစ်စဉ်ပဲလို့ခေါ်ရမှာပဲဖြစ်တယ
ကျွန်တော်တို့ရဲ့ကံကြမ္မာအကြောင်းထပ်တလဲလဲကြည့်နေရတာညင်ွေလာလို့အိမ်မပြောင်းခင်ထားခဲ့ကြတယ်လို့ထင်မြင်ကြတယ်။ဒီဇလန်ကအနာဂတ်အတွက်လည်းမျှော်လင့်ချက်ပေးပါတယ်။ဒီကိန်းတရားတွေကကမ္ဘာဟာတခါမှအရင်လောက်မပြင်းထန်ဘူးတဲ့စစ်ပွဲကြောင့်ဖို့ဖို့ညံ့ညံ့ကြီးသွားပေမဲ့လည်းပြန်လဲထူထောင်လာနိုင်လို့ပဲဖြစ်ပါတယ်။ ဒါပေမဲ့အဲ့ဒီကဘာငယ်လေးကစစ်ဖြစ်နေချိန်ရော့ဖ်နဲ့ဂီကအေအေစီစီပြီးစားမှာစားနိုင်ဖို့ကိုကြည့်ပြီးကျွန်တော်တို့တွေလူသားတချို့တွေရဲ့လက်ပြလုံးနဲ့လက်လျူရှုနိုင်မှုနဲ့ကဘာမှာဖြစ်ပြနေတဲ့ပြဿနာတွေအတွက်တာဝန်ယူခြင်းစိတ်မရှိတာတွေကိုမြင်တွေ့ရပါတယ်။ဒီဇလန်တူတွေထဲမှာလူသားတွေမျိုးမတုံးတဲ့အနာဂတ်တစ်ခုကိုတွေ့မြင်ရပါတယ်။တခြားဇလန်တွေလိုအကြီးအကျယ်ပျက်စီးပြီးမျ
ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအားလုံးကိုသဘောပေါက်နားလည်သွားပြီးနောက်စွမ်းရင်တွေစုထားတဲ့အဲ့ဒီအလုံးကပျောက်ကွယ်သွားတော့လူသားတွေလူပုံပွားထံမြင့်တဲ့ဖြစ်တည်မှုစီကူးပြောင်းသွားတာကိုပြသထားတာပါ ဒီလို video မျိုးတွေထပ်တွေ့ရဖို့ကျွန်တော်ရဲ့ channel ကိုအားပေးကြပြီး like လုပ်ပေးကြပါဦးခင်ဗျာ ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ